Siri Channel ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ Siri Channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ရဲတပ်ဖွဲ့တွေထဲမှာတခုတွေပေါ်လာတာကြောင့်စစ်တပ်ဂုံတိုက်ကကြဆင်းရတယ်လို့ဒုတိယစစ်ခွေးခေါင်းဆောင်စိုးဝင်းပြောဆိုတဲ့ခေါင်းစဉ်နဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်သူကျွန်တော်တီဟာပါစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်စစ်တပ်ရဲ့ဂုံတိုက်ကကြဆင်းလာရခြင်းဟာအာဏာသိမ်းမှုကိုအခွင့်ကောင်းယူပြီးမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ထင်ရှားဆိုင်ခူးဆူးလူနိုင်နေမှုကြောင့်စစ်တပ်ရဲ့ဂုံတိုက်ခါကြဆင်းရတယ်လို့အော်တိုဘာလ17ရက်နေ့နနေ့ပိုင်းနီးပြီးတော့အစည်းအဝေးမှာထုတ်ဖို့ပြောဆိုလိုက်တာပဲဖြစ်ပါတယ်။အော်တိုဘာလ17ရက်နေ့နနေ့ပိုင်းပေါ့အစည်းအဝေးမှာထုတ်ဖို့ပြောဆိုလိုက်တာပါ။စစ်တပ်ကိုခုတုံးလုပ်ပြီးရတပ်ဖွဲ့တွေရဲ့ခူးဆူးလှုပ်နှိုက်မှုအကြောင်းသာဖြစ်တယ်လို့စစ်တပ်ဂုံတိုက်ကတဖြည်းဖြည်းနဲ့ကြဆင်းလာရခြင်းမှာရတပ်ဖွဲ့များသာအဓိကတရားခံဖြစ်တယ်။ဒါကြောင့်ရတပ်ဖွဲ့ကိုတင်းတင်းကြပ်ကြပ်ဖြစ်နေထားဖို့လိုမယ်လို့ဒုတိယအစစ်ကောင်ဆောင်စိုးဝင်းကနီးပြီးတော့အစည်းအဝေးမှာထက်သွင်းပြောကြားခဲ့ပါတယ်။စစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာဒုတိယအစစ်ကောင်ဆောင်စိုးဝင်းဟာမြောက်လေအာဂူတိုက်သူတူဖြစ်လာပြီးနိုင်ငံတော်ငွေဒုတိယအများဆုံးပိုင်ဆိုင်ထားသူဖြစ်လာပြီးလူမိုက်အမွေးခံရသူတူလည်းဖြစ်လာခဲ့ပါတယ်။လက်နက်ကချင်းတူပေမဲ့ရတဖွဲ့ဆိုအမျိုးမျိုးဖြစ်နိုင်ခံခဲ့ရတာဟူကတုံးနေတာပါ။ဒါမဲ့အခုကပူဆိုးတာပေါ့ကျွန်တော်တို့ရဲ့ဘဝကခုဆိုပြီးသူကလည်းအတော်ယွန်းနေပြီ။ရဲမြင်တာနဲ့ခွေးတွေလာပြီးဆိုတဲ့ခေါင်းစဉ်အတက်ခံနေရတယ်။ရုံထွက်ဖို့တော့အကျိုးစားနေရတဲ့သူတွေရှိတယ်လို့မျက်နှလုံးမျက်နှာလှုပ်ပြီးနေရတဲ့ရဲတွေလည်းရှိတယ်လို့နေပြည်တော်မှာရဲမှူးတအူးကပြောပါတယ်စက်တင်ဘာ10ရက်နေ့ကလည်းနေပြည်တော်မှာစစ်တပ်အရာရှိတအူးရဲ့အိမ်မှာလုံခြုံရေးယူပေးနေရတဲ့ရဲအရာရှိဒီအိပ်ပျော်နေလို့စစ်တပ်ကကျူးတုပ်ပြီးစစ်ဖက်နဲ့ဝိုင်းကန်ကြောက်ပြီးနှိပ်စက်ခံရတဲ့ဖြစ်စဉ်မျိုးလည်းရှိခဲ့ပါသေးတယ်အဆိုပါဒုတိယစစ်ခွေးခေါင်းဆောင်စိုးဝင်းရဲ့ပြောဆိုမှုကြောင့်စစ်တပ်ရဲ့လက်ပါစီရဲတပ်ဖွဲ့အနေနဲ့ကျဉ်းနှံ့မှုမရှိတော့လည်းပဲရိုးရိုးစစ်ကောင်စီတပ်သားအဆင့်လောက်မှအစဉ်ချင်းမတိတ်ရဲတဲ့ရဲတပ်ဖွဲ့အနေနဲ့ကျိတ်မိအန်ကျိတ်နေခဲ့ကြအောင်ရဲတပ်သားများစုကပြောဆိုနေကြပါတယ်စကားစစ်ခွေးခေါင်းဆောင်တွေကတော့သူတို့ရဲ့ဇာတိတွေကိုဖော်လာကြပါပြီငကူတဲ့သူတို့ကျင့်သုံးခဲ့တဲ့လမ်းစဉ်မှာလိုအပ်တဲ့ချိန်မှာယူသုံးမယ်လိုအပ်တဲ့ချိန်မှာခိုင်းစားမယ်တုံးလို့ရရင်ခိုင်းစားတယ်တုံးလို့မရတော့ဘူးဆိုရင်အဲ့ဒီလူတွေကိုနာမည်ပြက်စင်းထက်အမြင့်ပါမကျန်ဖြုတ်ပစ်တဲ့လှုပ်စင်လှုပ်ယူရှိပါတယ်အခုလည်းပဲသူတို့စစ်သားတွေလှုပ်ခဲ့သမျှအဖြစ်တွေအားလုံးကိုရဲတွေပုံမှာအပြစ်ပုံချတဲ့သဘောပါဒုတိယစစ်ခွေးခေါင်းဆောင်စူဝင်းပြောသလိုပုံစံမျိုးတကယ်လှုပ်တဲ့ရဲလည်းရှိကောင်းရှိမှာပါဒါပေမဲ့မလှုပ်တဲ့လူလည်းရှိကောင်းရှိမှာပါဒါကြောင့်မလို့မလှုပ်တဲ့လူရောလှုပ်တဲ့လူရောအတူတူခံရမဲ့ဂိမ်းရှိပါတယ်သူတို့ကဖြုတ်ရင်အမြစ်ပါမကြအကုန်လုံးဟုတ်တာဒီမဟုတ်တာဒီတိတာမဟုတ်ဘူးအကုန်လုံးရန်တမ်းပြီးတော့စော်ထည့်လိုက်တာပါပဲဒါကြောင့်မလို့ဒီချိန်မှာရဲတပ်ဖွဲ့အထဲမှာရှိနေသေးတဲ့ရဲသက်သားတွေတေးမဲ့အတူတူပြည်သူဘက်ကိုပြောင်းလဲအောင်မလားပြည်သူကိုထပ်ပြီးတော့နှက်ဆက်အောင်မလားဒါမှမဟုတ်အပြစ်မရှိအပြစ်ရှာနေတဲ့ဒီစစ်ခွေးခေါင်းဆောင်တွေဖြစ်ဖြစ်စစ်ခွေးတွေပဲပြောင်းဝလဲမလားဒါကလှွတ်လက်စွာရွေးချယ်ပိုက်ခွင့်ဆုံးဖြတ်ပိုက်ခွင့်ရှိပါတယ်ဒါကြောင့်မလို့ဒီချိန်မှာပြောလို့ရတော့ပြည်သူဖက်လက်ရင်တော့တမိုင်းဆိုးနဲ့ကြံခဲ့ပါလိမ့်မယ်ကိုယ့်ရဲ့သားမယားတွေကဒီတဘောအလုံးခံစားမှာပါမိအဖေကပြည်သူတွေကိုဒီလိုလှုပ်ခဲ့တယ်ဒီလိုနှိပ်စက်ခဲ့တယ်လို့နာမည်ဆိုးရင်းနဲ့ကြံခဲ့မှာပါတကယ်လို့များပြောင်းဝကူစစ်ခွေးဘက်ကလှည့်လိုက်မယ်ဆိုလို့ရှိရင်ခင်များတို့ရဲ့သားသမီးတွေကဘယ်လိုပြောခါညာမယ်ဆိုရင်တော့သူ့အဖေကတကယ်သူရဲကောင်းကြီး2021ຫນွေဦးတော်လိုင်းကြီးမှာသူ့အဖေကစစ်ခွေးတွေကိုဒီလိုလှုပ်ခဲ့တယ်ဒီလိုလှုပ်တယ်ပြီးသူ့ဘက်မှာမရက်တည်ပြီးတယ်ဆိုတဲ့နာမည်ကောင်းတဲ့ကြံခဲ့မှာပါဒါကြောင့်မလို့ဒီချိန်မှာခင်များတို့ကူးကွယ်နေတဲ့အဘလုံးခေါ်နေတဲ့စစ်ခွေးခေါင်းဆောင်တွေကလည်းခင်များတို့ကိုမကြည်တော့ဘူးပြည်သူကလည်းခင်များတို့ကိုလာပြီဆိုတာနဲ့ခွေးလို့အပြောခါနေရတဲ့ဖြစ်နေပြီဒါကြောင့်မလို့ကုနာမေကိုကိုပြန်ဆယ်ဖို့ကုနာမေကိုကိုပြန်ထူဖို့အတွက်ခင်ဗျားတို့ကိုယ်တိုင်ပဲလုပ်နိုင်ပါတယ်။ဘယ်သူတူတခြားတယောက်မှလုပ်ပေးနိုင်တာမဟုတ်ပါဘူး။ဒါကြောင့်မလို့ဒီချိန်မှာရွေးချယ်မှုမှန်ကန်ပါစေ။ပြောင်းဝလှဲ့တဲ့မှန်ကန်ပါစေလို့ဆုတောင်းပြီးနဲ့ဒီဗီဒီယိုလေးကိုဒီမှာပဲနှိကုံးချုပ်လိုက်ပါရစေဗျာ။ဒီကဘာလုံးမှာရှိတဲ့မိဘတပည့်သူများအားလုံးကိုစိတ်နှပြချမ်းသာကြပါစေ။အားလုံးကျေးဇူးတင်ပါတယ်။